ဝင်ကြီးဌာနကလည်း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 ဝင်ကြီးဌာနကလည်
ကိုဗစ်ကြောင့်ဒေါ်ဝါလာနေတဲ့အလုံးလက်မဲ့အရေးအတွက်ကိုဘယ်လိုရှော့ချမလဲဆိုတဲ့မြစည်းမတဲ့တင်းတော့ရမေးခွန်းကိုအလုံးသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူအင်အားဝင်ကြီးဌာနဒုဝန်ကြီးဦးမြင့်ကျိုင်ကပြန်လည်ဖြေကြားရမှာတော့ယခုလိုထည့်သွင်းပြောဆိုခဲ့တာဖြစ်ပါတယ်။ကိုဗစ်-19ဖြစ်ပေါ်စေကာလမှာပဲလူယုံစက်ယုံအတိတ်ပြန်ဖွေးတဲ့ဟာတွေလည်းရှိပါတယ်။အနည်းဆုံးခမ
ကျွန်တော်တို့ဝန်ကြီးဌာနနဲ့ဆက်သွယ်တဲ့အခါမှာဒီအလုပ်သမားတွေကိုအလုပ်ပြန်ရအောင်ဆောင်ရွက်ပေးနိုင်ခဲ့ပါတယ်အဲနောက်တစ်ခုကတပ်ဆိုင်ရာတချို့ဝန်ကြီးဌာနများမှာလည်းပြောချင်တာတော့လုံအားအင်းနဲ့အားနဲ့ပါဝင်ဆောင်ရွက်ရတဲ့လုပ်ငန်းကြီးတွေစီစဉ်နေတာရှိပါတယ်ဥပမာဖြင့်စော်လုံကြီးဝန်ကြီးဌာနတို့လက်ရှိမှာတော့နိုင်ငံခြားကနေပြန်လာတဲ့အလုပ်သမားတသိန်းကျော်ရှိနေပြီပြည်တ
ကျွန်တော်တို့ပြည်တွင်းမှာလည်းဒီပြန်လာတဲ့အလုပ်သမားတွေရဲ့ကြွချင်တဲ့စကေးတွေကိုဖတ်တတ်တင်ထားပြီးသူတို့စကေးနဲ့ကျွန်းလိုအပ်နေတဲ့ခုနကျွန်တော်တို့ဟိုမှာဓာတ်ပုံနဲ့ပြလိုက်တယ်เนาะကျွန်တော်ဂျော့ဖယ်ဟိုလိုကင်ပြဝဲပေါ့အဲ့လိုကင်ပြဝဲတွေမှာလိုအပ်နေတဲ့အလုပ်ရှင်တွေနဲ့အကုန်လုံးညှိနှိုင်းပြီးတော့အလုပ်ရရှိရဖို့လဲဆောင်ရွက်တယ်ပြီးပါ့လိုလိုလိုတယ်ပြီးပါ
ဒီနေ့ဒီနေ့ပဲအဲတချို့ထိုင်းလိုနိုင်ငံတွေပေါ့တံမလို့ချင်မှုသူတို့ရှိမှာပဲဗီဇာတက်တန်းတိုးပေးပါအဲဆီအိုင်လက်မှတ်ထိုးပေးပါဆိုနေကျွန်တော်ဟိုမှာသွားထိုးပေးဖို့ဒီလိုဆောင်ရွက်နေပါတယ်ဒါကြောင့်ဒီလိုနီးမျိုးစုံနဲ့လုံးလက်မဲပါပြောက်သွားအောင်အလုပ်ပြန်ရအောင်ဆောင်ရွက်နေကြအောင်ဖြစ်ကြလို့ပါတယ်ဒီဘက်ကိုသွားရအောင်အလုပ်လုပ်ကြနေတယ်မြန်မာနိုင်ငံသားတွေအနေနဲ့ဒီနှ
ောင်ပါခင်ဗျာ